တဲ့လုံးကပြေတော့ပြေးပါတယ်ဒါပေမဲ့သူစီတဝက်ပဲရောက်သေးတယ်အဲ့တဝက်မှာပြန်ဆွဲရမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးအဲ့ဒါဝင်လွယ်နေပฏิပခတွေကလွယ်လွယ်ဖြစ်ခဲ့တာပေါ့ဂျေဇုတာတင်စရာမလို့စက်ပြရတယ်ဆိုတဲ့အာဘယ်လောက်ဒီနဲ့ဆိုင်လဲဆိုတဲ့အားတွေအဲ့ဒီအပိုင်းနေပေါ့ဟုတ်ဘူးကျွန်တော်တို့ကဗျောင်းမြန်နေတိတ်ကြိုက်တယ်အဲကြောင့်ခဏအေးညမ်းမအောင်ဒေါသဖြစ်ရင်ကြီးခိုင်းလိုက်တာအဲ့ဒီရတာလေးရတယ်ဘောင်းနေတယ်တွေ့လားဒါပါပဲအဓိကမတူချင်တာပေါ့အဲ့မတူချင်တာတခါတလေကောင်းတယ်တခါတလေဘေးချော်သွားတယ်နည်းနည်းစွန့်စားရတာပေါ့ကွာတော့ဒါအေးညမ်းမအောင်လို့လို့တယ်တော့သူကတော့ပြီးတယ်ဆိုတဲ့သဘောလေးကျတော့လေပျော်စရာကောင်းမရဘူးဟုတ်ကဲ့အဲ့ဒီရတာဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့ဒါဒါမြန်သွားတင်တယ်ဒါတွေ့သွားဟုတ်ကဲ့ဟုတ်ကဲ့ဟိုဟာကျွန်တော်တို့ကဒီဒီရိုက်ပြီဆိုကြတဲ့ဒီဇလန်းပေါ်တော့အကုန်လုံးကတော့ရှိနေတာပေါ့ကျွန်တော်တို့ကာရီတာကိုစီနေတာရှိနေတော့ဟိုဒီကားမှာအေဂျင့်မောင်ကကျတော့သူကဆိုကျွန်တော်ဆရာပေါ့ကျွန်တော်ဘောစီအဲ့နေရာမှာနေရဆိုကျွန်တော်ကတော့သူကသူ့ရဲ့အမူအကျင့်ကဒီကားထဲမှာသူကဒီလိုပဲဒီလိုပဲဆိုကျွန်တော်က for sure ပဲသူ့နောက်ကလိုက်ရတာပဲအဲ့မှာသူစိတ်ချမ်းသာအောင်အဲ့လိုအပြုံးသူပြောရင်လည်းပြုံးပေါ့သူရင်လည်းရှိသူပြင်းရင်လည်းပြင်းအဲအဲ့လိုနေရာမှာဆိုတော့အဲ့သူဒါသူအရန်သဘောကျတဲ့ဟာဆိုရင်ကိုယ်လည်းလိုက်ပြီးသဘောကျပေးရတာပဲအဲကျွန်တော်နေရအဲ့လိုနေရတာဟုတ်အဲ့ဒီပြဿနာတွေကိုဘလို့မှမရှင်းနိုင်တော့လို့ဟမ်ဘူးလိန်ကြီးပါပြစ်ပြီးအသက်ပါပေးရတော့မနစ်သိလားယေရှုကင်မာရာယေရှုဆိုတော့တရားတော်မဟုတ်ဘူးကွာစက်ပြရဟောဒီပေါ်ချက်တဲ့ကောင်တွေကိုပိုင်းချင်တာအူပေါ်တော့ကျွန်တော်တို့ကျွန်တော်ခုနပြည်သူတွေဒီဥဆောင်တွေစိတ်ကိုဥပဖွင့်မွေးရယ်ကိုလှုပ်ရှင်တဲ့ဟာဘယ်လောက်ထိရောက်မလဲဥပဘယ်လောက်ထိတောင်းလို့လုံးမလဲဆိုတော့ဥပကအများနဲ့သူကစောင့်ကြည့်ပြီးတော့ကျွန်တော်တို့ရဲ့ရေမက်ကိုဖွင့်မွေးတဲ့ဟိုဖွင့်မွေးအောင်ဖွင့်မွေးတဲ့အတွက်ကျွန်တော်တို့ကလည်းဒါဥပအဲ့လိုမျိုးဖွင့်မွေးတော့ကျွန်တော်တို့ဘက်ကလည်းဒါတချို့ဟာတွေတချို့ဟာမျိုးစိမ့်နိုင်စိမ့်နိုင်ကိုပေါ့နော်ကိုကကိုယ့်ရဲ့ creation ကအပေါင်းဆိုကျွန်တော်တို့စူးစမ်းရတယ်ဆိုတော့ဒါဥပရဲ့ဟိုလမ်းညွှန်မှုအောက်မှာရောကျွန်တော်တို့ရဲ့တေးဥဆောင်တွေစိတ်ထဲမှာဒီ character စိမ့်နဲ့ဖြစ်ပေါ်လာတဲ့အတိုင်းကိုကျွန်တော်ဒါတေးဥဆောင်ရဲ့နှလုံးသားကမင်းရှင်မတဲ့မှာရှိတယ်ငါရဲ့နှလုံးအပါပေါ့ဆန်းလိုက်လားတက်ခတ်မယ်ဆိုတဲ့သကားကိုဘာမှမချချင်ဘူးဒါရောချက်သေးတယ်မလားမြန်ကောက်ဒီကောင်ရှင်မပြတ်သေးလားကျော်တယ်တဲ့ကျမတကယ်ချက်တာကျမလည်းတို့တကယ်ချက်တာတဲ့လုံးကပြီးတော့ပြီးပါတယ်ဒါပေမဲ့သူစီတပွဲပဲရောက်သေးတယ်အဲ့ဆက်အဲ့တော့မှပြန်ဆွဲရမှာအဲ့ဒါလေးကလေကျွန်တော်တို့ကကားကြည့်ပြီးမှကဲဟိုဟာပေါ်ကြည့်ပြီးမှပုံကောင်းတယ်အခုကကျွန်တော်တို့အဲအခုကျတော့ဒါလေးတွေကိုအဲ့ဒီခဲတော်တော်ဆွဲဆောက်မဟုတ်အဲ့ဒါဝင်လွဲနေကြည့်ပြီးတဲ့အချိန်မှာပြောစရာစကားတွေခုနမေးစရာတွေဒါအများကြီးရှိလာအဲ့ပฏิပခတွေကလွယ်လွယ်ဖြစ်ခဲ့တာဘာကျေလို့သူမှာဖွင့်ခြင်းမှာပေါ့ဂျေဇုတာတင်စရာမလို့စက်ပြရတယ်ဆိုတော့အာဘယ်လောက်ဒီနဲ့ဆိုင်လဲဆိုတဲ့အားလေးအဲ့ဒီအပိုင်းနေပေါ့နော်ကားကြည့်ပြီးရင်ထပ်တွေ့ပါဦးမယ်ဟုတ်ကဲ့ပါအဲ့ဒါတော့ထုတ်လို့သူပါကျွန်တော်တို့ကဘာမှကိုယ်တည်းမရှိဘူးဒီရလေးချပြီးတယ်ကျွန်တော်တို့အလုပ်လုပ်ပိုင်ဝင်ပြီးတဲ့အတွက်လည်းထုတ်လို့သူကိုဂျေဇုတင်နေရတယ်ရတဲ့အပေါ်မှာကျွန်တော်တို့ကဒါလေးစုံတဲ့အပေါ်မှာအကောင်းဆုံးလုပ်ပြတာပါအဲ့ကြောင့်ဒီမှာတကယ်တမယ်ရနေတဲ့လူငယ်တွေဂျာထဲမှာကျွန်တော်တို့အမူကြီးတယောက်ဝင်တာလည်းပြဿနာမရှိအောင်လည်းနေတာဒါပါပဲ။ဘာမှမထင်ရအောင်နည်းနည်းပါပါပဲ။ဒါပေမဲ့အပေါက်ကတို့ကတွေးကြည့်ရလွန်နေတယ်။လွန်နေတော့နည်းနည်းပါပါပြောတာနဲ့ကြော်ရအောင်။ဟုတ်ကဲ့။ဟုတ်တယ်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 ။ဟု
ရရမယ်ဆိုတဲ့ခါမှာကိုကျွန်တော်တော်တော်လေးကိုကျွန်တော်ဂုဏ်ယူမိပါတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်စိုးရိမ်မိတယ်ပေါ့နော်ဟိုစိုးရိမ်မိတယ်ဆိုတော့ကျွန်တော်ဥပအကြောင်းကျွန်တော်သိချာမသိပါဘူးအဓိကသူ့ရဲ့စကေးကိုကျွန်တော်စိုးရိမ်တယ်တင်ပါကျွန်တော်ကိုကျွန်တော်ကြောက်တယ်ဒါပေမဲ့ဟိုဥပထင်တာလောက်လူတွေပြောတယ်လောက်မဟုတ်ဘူးဗျာဟုတ်ဟုတ်ဥပသူ့ရဲ့အနုပညာစိတ်ကိုလောက်ရမဲ့တရုတ်ဆောင်သူကဒဲပြောတယ်ဒဲပြောတာအာယူတတ်ရင်တော့ပညာပဲတဲ့ပါယူတတ်ရင်တော့ပညာပဲကျွန်တော်ကတော့ကြိုက်တယ်အဲစကလုံးနေနားထောင်ရတာအတွေ့အကြုံနေနားထောင်ရတာကျွန်တော်အတွေ့အကြုံအများကြီးရတယ်ကျွန်တော်ပျော်လဲပျော်တယ်ကျွန်တော်ဥပွားရဲ့ရှူတင်မှာကျွန်တော်စိတ်မညစ်ဘူးတခါမှကျွန်တော်ပျော်နေတာအခန်းကျွန်တော်တို့အခန်းချင်းချင်းလေးထဲမှာလူရောက်30လောက်ကျွန်တော်တို့ပိတ်ပြီးတော့မိရထိုးပြီးရိုက်နေတဲ့အချိန်မှာဥပွားလည်းရှိတယ်အဲ့ထဲမှာကင်မရာကိုဘယ်ဟာလူကျင်တယ်ဘယ်နေရာသွားကျင်တယ်ဘယ်ဟာအဲ့ဒါကိုပူနေလို့ဆိုပြီးဥပွားတစ်ချက်မှမလျှော့ဘူးကျွန်တော်အရင်အဲ့ဒါကိုကျွန်တော်အဲ့ဂျာထဲမှာကျွန်တော်ခဲရခဲစေလုံနေရတာကိုကျွန်တော်တော်တော်လေးကျွန်တော်ကြည်နေတယ်ကျွန်တော်တော်တော်ပြော့အဲ့တော့ဥပွားနဲ့ကကျွန်တော်ဒီထက်ပူပြီးတော့ကိုခဲရခဲစေတယ်ကျွန်တော်ရိုက်ချင်နေတယ်ကောင်းတယ်တော့ကျွေးရတိနေရအောင်ဆိုမပင်းတက်မှာဆိုဟောတက်ဟောတက်ဒီအေးတော့ပြီးွားတာပဲကျမရှင်ကြုံမှုရဲ့မိမမျိုးတော့မဟုတ်ဘူးခွာရှင်ရှင်ကြုံနေရတဲ့အခက်ခဲတွေကိုကျမစွမ်းသလောက်ကူညီပေးမယ်တမောမြောင်ရှိတော့ဘူးလုံငါထင်နေတဲ့ဘွာအမေရလမ်းလိုက်ကမဟုတ်တဲ့မိမတယောက်ကိုရှာချစ်မယ်လို့ထင်တယ်ကျမလည်းပြောပြပါပြောပြပါပြောပြပါကျွန်တော်အနေနဲ့ရတော့ရပါမယ်ကျွန်တော်အနေနဲ့ကတော့ပြောတော့ဒါကျွန်တော်တကံကောင်းမှုလို့ပြောချင်ပါတယ်ဒီလိုမာရင်အနေနဲ့ကျွန်တော်အရင်ကအပေးရတဲ့ကုနေဝင်းနဲ့ဒါပါတဲ့ဆုံးတော့ရရပြီးတော့ဘူးဘွားလည်းဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ကတော့ဒါအတိုင်းမသိဘူးအတိုင်းမသိကံကောင်းရင်ရရလို့ပဲကျွန်တော်တတ်မှတ်ပါတယ်90ကျော်ပြီ60ကျော်မလို့နဲ့90ကျော်ပြီဂိမ်းတော့မယ်ဘာမှမပြောနေဘူးလို့ကျွန်တော်ကတော့လုတ်ကန်တစ်ခုရရင်ပြောနေတာပြောနေတဲ့အတွက်ကဘာစိုးရင်လဲဆိုတော့ကျွန်တော်တွေကအောက်နေတာပေါ့လေအောက်နေတော့ကိုဒီလူငယ်တွေနဲ့မှီပါမလားဒီအတွေ့အကြုံယူဆတွေကိုရဲ့ဇာတ်ကားတွေကိုရဲ့ထင်မြင်မှုတွေအဲ့ဒီအပေါ်မှာကျွန်တော်ကပို့ပြီးတော့အားထုတ်ရတာပေါ့ကွာလေလေဒီ generation တစ်ခုကကျွန်တော်ပြတ်ကျန်ခဲ့ပြီပြတ်ကျန်ခဲ့ပြီလေဒီကမပြတ်ပါဘူးပြတ်ချင်အောင်စောင်းနေတာအကျွန်တော်ကပြောသလိုပါပဲဟုတ်ကျွန်တော်ဒါကျွန်တော်တို့ငငယ်လေးတွေက crazy တဲမှာဒါထိတ်ဆုံးတဲ့ရှိတာလို့ခုနကကျွန်တော်အများကြီးပြောပြီးပါတော့ဟုတ်ကဲ့ကျွန်တော်တို့ကမီးညွန်းနဲ့လုပ်ပါမီးပေါ်ညွန်းနဲ့မလုပ်ပါနဲ့ဒီကမကြောညာပါနဲ့မကြောညာပါအခုကကျွန်တော်တို့ကအဓိကလေဒီရုပ်ရှင်စကားတကားကြီးမှာကျွန်တော်တို့ကဒီကားကိုကြည့်ဒီကားရဲ့အရာဒါကျွန်တော်တို့ကပြောရတာလေပုံကောင်းတယ်ခုနကတပီလူပါညာတွေကတော့ကျွန်တော်ကထွေလာကွေလာတွေဖြစ်သွားဘူးကျွန်တော်တို့မပြောပြောလीအဲ့ဒါလေနော်ဟုတ်ကဲ့ပါဒါဆိုဒီကလေးနဲ့ပတ်သက်ပြီးတော့ presentation ကိုပြောပြပါဟုတ်ကဲ့ပါကျွန်တော်ရဲ့အေဂျင့်မောင်ရဲ့ခင်ဝင်းဝါရဲ့ဖုန်းမီတာရဲ့ကျွန်တော်တို့ဒါရိုက်တာဥပွားဒါရိုက်တာမိဘပေါ့နော်ပြီးရင် assistant director one twin ကိုရွှေသာပြီးရင် DOB ကအာဂါဒိုကျွန်တော်တို့တွေအားလုံးပေါင်းပြီးတော့အကောင်းဆုံးကြိုးစားထားပါတယ်လိုအပ်ချက်တွေများရှိခဲ့လို့ရှင်ခွင့်လို့သိခံပေးကြပါလို့ပြောချင်ပါတယ်ပြီးတော့ကျွန်တော်16ရက်နေ့မှာမြန်မာတပီလုံးမှာတင်မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ရုပ်ရှင်ကြီးပြည်သက်တွေအားလုံးတွားရောက်ကြည့်ရှုပြီးဝေဖန်ပေးကြပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့ပါဗျာကျေးဇူးပါခင်ဗျာ